အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဖတ်ပြခြင်းနဲ့အဝတ်ချက်လေးတစ်ခုကတော့ဆရာမင်းလို့ရေးသားထားတဲ့ပိတ်ကားပေါ်တွင်ဆက်လက်ရှူစားပါဆိုတဲ့ဝတ္ထုတို့လေးပဲဖြစ်ပါတယ်ခါတိုင်းနေ့များလို့ပင်မနက်9နာရီအိပ်ရာမှလို့ဒီညနေတက်ပြီးကော်ဖီပူကိုတဝက်လောက်တောက်သည်ပြီးတော့လေးချင်ငံလို့ဒီအထူးသဖြင့်ခါလေးချင်ငံခါမထွက်အောင်ဘိုင်းမထွက်အောင်လေးချင်ငံပြီးတော့ရေချိုးသည်အနှဲငယ်လှပြင်းသည်အဝယ်စားလဲသည်ပြီးတော့ဒေါ်လေးပြင်ဆင်ထားသောမောင်ငါစားသည်ကော်ဖီတစ်ခွက်ထပ်တောက်သည်၈နာရီခွဲတွင်အဆင်သင့်ဖြစ်နေ၏၉နာရီကာလာချုံမီအိမ်ရှိကံမှထိုင်ဆောင်သည်ရုပ်ရှင်မဂ္ဂဇင်းကိုယူ၍သူ့အကြောင်းရေးထားသောစောင်းမှတတိယအချိန်ဖတ်သည်ပြီးခဲ့သောဇကာနှစ်ကတွင်ဒုတိယမင်းသမီးအဖြစ်သူတရုတ်ဆောင်ကောင်းခဲ့ပုံအကြောင်းယခုရိုက်ကူးစေပိတ်ကားပေါ်တွင်ဆက်လက်ရှုစားပါဇကာတွင်ဇက်ဆောင်မင်းသမီးအဖြစ်ပါဝင်မည်ဖြစ်ကြောင်းအရေးချင်းပြောသူဖြစ်၍အောင်မြင်မှာတေချာကြောင်းပါဝင်သူဂျင်နတ်နှစ်သိမ့်နေစေတယ်လီဖုန်းခေါင်းဆောင်တန်မိလာတော့ကြောင်းသူဆက်ခနဲလန့်သွားသည်ခေါင်းဆောင်တန်နောက်တစ်ချိန်ထပ်ပြေးလာသည်တယ်လီဖုန်းရှိရာသို့ခက်ဖြည်းဖြည်းရှောက်သွားသည်ဒေါ်လေးပြေးထွက်လာပြီးသူ့ကိုမြင်မှနောက်ဖွေးသို့ပြန်ဝင်သွားသည်ဟယ်လိုအတင်လားဟုတ်ကဲ့အကိုကြီးပါဟုတ်ကဲ့အကိုကြီးဒီနေ့ရှူတင်မလာနိုင်ဘူးလေလံကိစ္စလေးမျိုးရှိနေလို့အဲ့ဒါသူဘာမှပြောင်းပြောပဲနားထောင်နေလိုက်တဖက်မှာဆက်ပြောသည်အဲ့ဒါချန်နယ်ကိုလာခဲ့မလားရှူတင်ကစောစောပြီးပါမလားပြီးပါတယ်မင်းသားက6နာရီအထိပဲရမယ်လို့ပြောထားတယ်သူပြန်မဖြေဟွန်းဘလို့လဲကွယ်ဟုတ်ကဲ့အဆင်ပြေရင်လာခဲ့ပါမယ်โอเคနော်ဆော့ဆော့ကလေးကဖုန်းဆက်မလို့ဟာအိမ်ကဟာကြီးရှိနေလို့ခုသူသွားလို့ဆက်တာဒီနေ့ဝိုင်းရှိရထင်တယ်သူဖဲတတာပဲကောင်းကောင်းရင်ဟေးဟေးသူလည်းနည်းနည်းရယ်သည်ညနေစောင်းနေမယ်နော်အော်ဒါနဲ့ညနေချိန်အတင့်ကိုပြရစရာရှိတယ်ဘာလဲဟုတ်လွတ်ခနဲ့မေးမိလိုက်သည်အိုဟိုးအခုပြောလို့ပဲဖြစ်မလဲညနေချာမှာအော်တော့အောင်ပြမယ်အတင့်ရလဲအေးအေးချလိုက်ရှင်အော်မဟုတ်ပါဘူးဒီပါပစ္စည်းတွေလာချလို့ဒါပဲနော်ဘိုင်ပြုတ်ဆိုတော့အတန်မှာတယ်လီဖုန်းထဲမှနေ၍အနမ်းတန်လှုပ်ပြခြင်းဖြစ်သည်သူနားလဲလိုက်ညနေကြလျင်ဆွဲကျူးငကတ်လက်ဆော့တစ်ခုခုကိုသူရလိုက်ပြီအကျိုးပြုရုပ်ရှင်ဖြန့်ချီရေးပိုင်ရှင်ဦးကျင့်တီဖြစ်ပါသည်အသက်50နီးပါးရှိပြီဖြစ်တော့လဲတတ်မှဖြစ်လက်တော့စီးပွားရေးလုပ်ငန်းကိုကြက်ကြဲပြပြလုပ်သည်မော်တော်ကားတွေရှိသည်အဝေးပြေကုန်တွေကထောင်ထားသည်လေလံဆွဲသည်ရိုက်ပြီးသားရုပ်ရှင်ဇာကားတွေကိုဝယ်ယူဖြန့်ချီတကယ်တော့ကိုယ်တိုင်ငွေရင်းဆိုင်ထုတ်လုပ်ဖြန့်ချီခြင်းကိုလည်းပြုသည်ပိတ်ကားပေါ်တွင်ဆက်လက်ရှုစားပါဇာကားအတွက်ငွေရင်းဆိုင်ထုတ်သူမှလည်းဦးကျင်နေပြီဒိုဇာကားတွင်သူ့ကိုခေါင်းဆောင်မင်းသမီးအဖြစ်တင်ရိုက်ရန်ဆုံးဖြတ်ခဲ့သူမှလည်းဦးကျင်နေပြီထိုပြမကသည်အခုသူနေရသောအင်္ဂလိပ်သည်ပင်ဦးကျင်ဒီကငှားပီးထားခြင်းဖြစ်၏ဒါလို့ဆိုရင်သူတို့နှစ်ယောက်၏အချင်းတွေကိုနားလည်လောက်ပြီးထင်ပါသည်တခုတော့ကြံနေသည်ခုနတယ်လီဖုန်းပြောစဉ်ကခြံကိုလာခဲ့မလားဆိုတော့ဦးကျင့်တီးစကားခြံဆိုဒီမှာကမာရုပ်ဘက်ရှိခြံဝင်းတစ်ခုရင်းအတွင်းမှာအင်္ဂလိပ်တစ်လုံးခြံဆောင်တစ်ယောက်မှလွေဘသူမှမရှိနိုင်သူတို့နှစ်ယောက်ချင်းတွေ့နေကြနေရအိမ်ရှိမှကားဟွန်းတန်ချရသည်မမကားရောက်ပြီဟုလာမပြောဘဲဟွန်တီးရခေါ်တော့ကြောင်းဒရိုက်ဘာကောင်းလေးမဟုတ်ကြောင်းသိသည်ဦးကျင်သည်ဒါအကြီးကောင်ဖြစ်ရမည်ဒေါ်လေးကားရောက်ပြီဟုလမ်းပြောလိုက်ဒေါ်လေးကသပင်ကိုပတ်ရင်းတုတ်တီးတုတ်ပြထွက်လာသည်သူကြိုက်ထားသောအဝယ်စားတစ်သားကိုဒေါ်လေးကလာဆွဲသည်နေပါစေဒေါ်လေးကျမဘာသာကြိုက်ပဲသူထင်ထားသည့်အတိုင်းပင်ဦးကျင်သည်ဒါလာကြိုခြင်းဖြစ်သည်ကားရှိခန်းတကားကိုအစင်နှင့်ဖွင့်လာတော့ကြောင်းရှေ့မှာပင်ထိုင်စေလိုကြောင်းသိသာသည်သူရှေ့မှာဝင်ထိုင်လိုက်ဒေါ်လေးကအနောက်ခံမှာအလိုက်သိစွာဝင်ထိုင်လိုက်သည်ဒေါ်လေးဆိုသည်ကရုပ်သေးအိုထင်းသူမြတ်လားတစ်တာကိုနောက်ခံထဲထားလိုက်ပါလားပြပြဆဆူတစ်တာလက်ကင်ကိုကင်ထားတော့သူ့လက်ပေါ်သို့အုပ်ဖွဲ့၍ကင်သည်သူမသိခြင်းအောင်ဆောင်၍လက်ကိုယူလိုက်သည်ဒီလောက်တော့ကိစ္စမရှိရောက်ခွင်းပေါ်ရောက်လျင်မင်းသား၏ပွေဖွဲ့ခြင်းကိုပင်ခံရဦးမည်အလိုသဘောပဲထားပါတော့မြတ်မြတ်တင့်ခေါ်ရုပ်ရှင်မင်းသမီးဒေဝီစတူဒီယိုသို့ရောက်သွားသောအချိန်တွင်
တယောက်တော့သူမှလွယ်၍လူဆောင်နေပြီ။သူနဲ့တွဲဖက်သို့ဆောင်ရမည်မင်းသမီးကြီးပင်ရောက်နေပြီ။ဒါရိုက်တာကိုချော်စင်ကဆက်အဖွဲ့သားများနဲ့ရင်းနှီးချမ်းတောက်ရင်းစကားပြောနေကြသည်။မင်းသမီးကြီးကိုပြုံးပြနှုတ်ဆက်ပြီးနောက်ကိုချော်စင်စီတို့လျှောက်သွားသည်။ကျမရောက်ပြီဆရာ။ဩဟုတ်ကဲ့မင်းသားတော့ခေါ်နေပြီနဲ့သူရောက်ရင်ဆက်ကြတာပေါ့။ကျမမိတ်ကလေးတော့မယ်ဆရာ။ကိုချော်စင်ကခေါင်းညှိပြသည်။ဆော့ဆော့ကမင်းသမီးကြီးနားသို့တွားထိုင်သည်။မမမေရောက်နေတာကြာပြီလားမကြသေးပါဘူးပဲရှေ့စင်နောက်ဆက်ပါပဲတို့ရတွင်မင်းသမီးကြီးမမမေသည်မိတ်ကပ်လိမ်ပြနေပြီအိမ်ကလေးကလိမ်ထတာဖြစ်ပြီမမမေသည်တစ်ချိန်ကနမဲကျော်မင်းသမီးဖြစ်သည်ခုချိန်မှာတော့နမဲကျစပြုနေပြီအသက်ကလည်း40နှစ်နေပြီကိုနောက်5နှစ်ဆိုလျင်အတော်ကန်အမေခံတို့လောက်သာသေဥစာနာမည်တော်မီအတင်မိတ်ကပ်လိမ်သည်သူ့ဘာသာလိမ်ခြင်းမဟုတ်ပါမိတ်ကဆရာတယောက်ကလိန်ပီးချင်းဖြစ်ပြီမိတ်ကလင်းနေတော့ဥချင်းတီတာအကြီးကောင်ရောက်လာပြန်သည်လိန်မော်ရီတောက်မလားဟုမိသည်မမမိရှိလျက်နှင့်သူတယောက်ထဲကိုကွက်ရည်မေးတော့ကြောင်းမမမိကိုအာနာသွားသည်မမမိတောက်မလားဟုအတင်ကလှမ်းပေးသည်မမမိကပြုံးပြီးကောင်းခါပြသည်သူလည်းကောင်းခါလိုက်သည်နောက်ဆုံးကြံရှိနေသူရောက်လာသည်သူမရှိလျင်ဘာမှလုပ်လို့မရတော့အောင်အရေးပါတော့သူအားလုံးကကိုထက်ဟုခေါ်ကြသောနိုင်ငံကျော်ရုပ်ရှင်မင်းသားသူထက်သူသူသည်အတန်ငယ်ပွေသူရတွင်ရိုက်ခွင်းပေါ်၌စီကံရှိသည်သူတာဝန်သူချေဝင်သည်နောက်ကျမှရောက်တဲ့ချင်းနှင့်စောစောပြန်လိုခြင်းတို့ကိုတော့နိုင်ငံကျော်မင်းသားမို့ခွင့်လွှတ်နိုင်စရာရှိပါသည်သူသည်လည်းကိုကျော်စိန်ကိုအရင်ဦးစွာတွားရောက်နှုတ်ဆက်သည်နမဲကျော်ရုပ်ရှင်မင်းသားမင်းသမီးတို့သည်မာနကြီးသည်ဒါရိုက်တာကိုခရီးမပြူဟုထင်နေကြသည်မှာတချို့တဝက်တော့မှန်ပါသည်နမေမရသေးသောနမေရတော့လဲအရေးချင်းတိတ်မရှိသောအရေးချင်းရှိတော့လဲသဘောကောင်းလုံးဝကြည့်သောဒရိုက်တာများအပေါ်၌အထက်ပါသဘောမျိုးဆက်ဆံနေရှိကြသည်ကိုကျော်စင်တို့လိုအရေးချင်းနဲ့ရှိပြီးထက်လဲထက်သောဒရိုက်တာပြကုန်မှုသူတို့တလိတစားဆက်ဆံတတ်ကြသည်ကိုထက်သည်မမမင်းနှင့်အတင့်ကိုပါနှုတ်ဆက်ပြီးနောက်မိတ်ကပ်လိမ်သည်သူမိတ်ကပ်လိမ်တာတိတ်မကြလာပါလိမ်သည်ဆိုရုံမျှတာဖြစ်သည်သူမျက်နှာပေါ်မှာလွန်ကဲနေသောနေရာများဥပမာနှာခေါင်းကိုမိတ်ကပ်ဖြင့်ဖြေးပေးခြင်းလောက်သာဖြစ်ထိုအချိန်တွင်ကိုချော်စိန်နှင့်ဆက်အဖွဲ့သားများအလုံများကြနေပြီကင်မရာရှူတောင်းရွေးချက်ခြင်းမီးချိန်ခြင်းယခုအခန်းတွင်ပါဝင်ပြီးပရိဘောဂပစ္စည်းများနေရာချခြင်းအားလုံးအဆင်ပြေဖြစ်သောအခါဆက်တနာရီထိုးပြီးရွရွရဲအခုလိုခိုးကြောင်ခိုးဝဲချစ်နေရတာအားမရနိုင်တော့ဘူးကွယ်လွတ်လွတ်လပ်လပ်နေချင်လာပြီယူယူကလည်းဒီလိုပဲပေါ့မောင်ရဲ့ဒါပေမဲ့အငင်တောင်းပွားနေတော့မဖြစ်နိုင်ဘူးထင်ပါရဲ့။အိုးယူယူကလည်းဘသူကအငင်တောင်းလို့သဘောထားမှပြောလို့လဲ။မောင်နဲ့မခင်မိနဲ့ကပြန့်ဖတ်မပြတ်သေးပဲ။မောင်ကလည်းအချိန်ခေါင်းစောင့်နေတာပါ။အစင်သေးဖြစ်တာနဲ့ကိစ္စပြတ်အောင်လုပ်မှာပါ။ကဲကိုထက်နဲ့အတင်းတို့ရဲ့အခမ်းများကိုအရင်ရိုက်သည်။မောင်ကိုထက်နဲ့ယူယူအတင်းတို့အိရှိခန်းတွင်စကားပြောနေကြပုံကို3-4ကလောက်ရိုက်သည်။နေ့လေတနားရီလောက်မှထမင်းစားချိန်ခဏနာသည်အများအတွက်ကဝတားဟင်မင်းသားမင်းသမီးတွေအတွက်ကတော့ဝတားဟင်တစ်ခွက်ကျတားဟင်တစ်ခွက်ငါးကျော်အစိမ်းကျော်ဟင်းကျော်မယန်းသီးတုပ်စားသည်ထမင်းစားပြီးလျင်စားဖို့လက်ဖက်တုပ်လဲပါသည်ဒရိုက်တာကိုကျော်စင်တယောက်ကတော့သူတို့နဲ့အတူတူမစားဆက်အဖွဲ့သားပြားနေပြီဘိုင်းဖွဲ့ရေးစားသည်မိတို့ပင်ဖြစ်စေအလုပ်သမားများဖို့ဒီနေ့ဖော်ဖော်သည့်သည်စားရသည်ဟုဆိုရပါမည်အကြောင်းမှာဒီနေ့ဦးချစ်ဒီဗလာတော်ကြောင့်ဖြစ်လေသည်ပြီးတော့လေသူမရှိတော့ကြောင့်ထမင်းစားပြီးချိန်တွင်ခဏတစ်ဖြုတ်နားနေခွင့်ရသည်ရက်ခွင်းပေါ်မှာသူရှိနေသောအချိန်ဆိုလျင်အစဉ်အမြဲလောဆော်နေတတ်သည်သူအဖို့တရုတ်ဆောင်ကောင်းခြင်းမကောင်းခြင်းထက်ဖလင်ပေမြများကြကိုသာပဓာနာဖြစ်သည်ကိုကျော်စိန်နှင့်မကြခဏစကားများတတ်၏ဒီနေ့သူသားအကြီးကောင်နှင့်လွှဲထားသောကြောင့်သာအတန်ငယ်တတ်တနေခြင်းဖြစ်၏ဒီအကြီးကောင်ကတော့ငပေါ်အတင်နာကတ်နေရလျင်ရီးတက်တက်လုံနေရလျင်ကျဉ်နေနေတဲ့ဤကိုကျော်စင်ကလည်းနောက်ရိုက်ပြီးခံရသည်အရေးကြီးသောကြောင့်နနနေနေပြီးမှဆက်ရိုက်ခြင်းသည်ကိုထက်သည်၎င်းအတင့်သည်၎င်းမမမိသည်၎င်းထမင်းကိုမများမစားကြကိုကရပုံပြက်မည်ဆိုသောကြောင့်လည်းဖြစ်သည်ပြင်းအင်းနေလျင်တရုတ်ဆောင်ရာတွင်အခက်ခဲတွေ့မည်ဆိုသောကြောင့်လည်းဖြစ်သည်နှစ်နာရီလောက်တွင်ပြန်စားသည်မောင်ကရွရွဤခါကိုဖတ်၍တွင်ငန်းနေသူခေါ်သွားသည်ယူယူကငင်းဆန်ရင်းကပင်လိုက်ပါသွားသည်အခန်းတွင်နှင်းဟုတ်အိတ်ကရင်ပေါ်မှထိုင်နေသည်မောင်ကယူယူ၏လက်ပေါင်းနှစ်ဖက်ကိုက
ခံထားသည်ယူယူမျက်လွာချတာဤယူယူဤကြောဘက်မှအမြင်မောင်ကယူယူကိုတိုင်ဖက်ထားသည်မောင်ကြောဘက်မှအမြင်ယူယူသည်လည်းမောင်ကိုပြန်ဖက်ထားသည်ဖက်ထားရမှာရုတ်တရက်ခွာလိုက်အပေါက်ဝဘက်သို့ကင်မရာဘက်သို့အထိတ်တလန့်လှည့်ကြည့်ထိုခံရပြီးတွင်သူတို့နှစ်ယောက်ခဏနားကြသည်မမမိအလဲရောက်လာ၏အခန်းဘဝတွင်မမမိခါထောက်၍ရက်ရင်ဒေါသမျက်နှာနှင့်ကြည်နေသည်နောက်တစ်ခက်မမမိတယောပြုံးပြုံးလိုက်ပြီးအော်ဒီလူတော်ဖြစ်နေကြမှာကိုဟုပြော၏မမမိကင်မရာဘက်သို့ရှောက်လာသည်မောင်ကိုထက်ကမောင်ရှင်းပြပြစေအောင်ဆိုပြီးမမမိ၏လက်ကိုကမ်းသည်မမမိကကိုထက်၏လက်ကိုခါထုတ်လိုက်၏ယူယူအတင့်နာသို့မမမိတို့ကတ်သွားသည်အတင့်နောက်သို့ဆုတ်လိုက်၏နယံထောက်သို့ကတ်သွားသည်မမမိမျက်နှာအနီးကဝင်ဝင်တောက်နေသောမျက်လုံးများနှာခမ်းကိုကိုက်လိုက်သည်မမမိနှင့်ယူယူနှစ်ယောက်တွင်မမမိ၏လက်သည်အပေါ်သို့မြှောက်သွားသည်ကက်အရေးကြီးဆုံးကက်အခမ်းယူယူနှင့်မမမိကိုတပိုင်းမမမိကဘေးတိုက်ခတ်ဆောင်ဆောင်ယူယူမျက်နှာအတက်မမမိသည်ယူယူ၏ပါကိုချိန်ဆ၍ရိုက်လိုက်သည်ဒီလိုနေရာမျိုးတွင်မမမိကဝါရင့်မိသားကင်မရာတွေကမြင်တွင်တကယ်ရိုက်လိုက်သည်ဟုထင်အောင်အတိတ်ဤပါကိုလည်းအဖျားခတ်၍ထိတိဆူများဖြစ်အောင်ချိန်ဆ၍ရိုက်လိုက်ခြင်းဖြစ်သည်တို့ရတွင်ဟိုးကိုကျော်စိန်အတန်ထွက်လာသည်ကင်မရာရောအတန်ဖက်ဆက်ပါရက်သွားသည်မီးတွေပင်လဲကြသည်အတင်နေမမမီတို့သည်သူတို့ဘာမှသွားမှန်းမသိကြသူတို့နာရောက်လာသောကိုကျော်စိန်ကိုပြိုင်လူကြည့်သည်အမမီကမေးသည်ကိုကျော်စိန်ဘာမှကြိုက်လို့လဲကောင်းပါတယ်မမမိဆိုင်တာကောင်းပါတယ်ဒါပေမဲ့အတင့်ကအခမ်းမကောင်းပြန်ရရမယ်ကိုကျော်စင်ကအတင့်ခဏလေးနားလိုက်အောင်စိတ်ကိုဇလန်းထဲမှာဖျောက်ထားလိုက်ဟုပြောပြီးမမမိကိုခက်လက်လက်သို့ခေါ်သွားသည်ကိုကျော်စင်ကပြဇုံတရားကိုခက်တုတ်တုတ်ပြောသည်မမမိကဖြစ်ပါမလားဟုပြန်ပေသည်ဖြစ်ပါတယ်ကျွန်တော်ခိုင်းတာလို့ပြောပြီးတော့ဟိုဒိုင်ယာလော့ကိုခက်ကြည့်ကြလေးပြောရေးပါကဲပြန်ထားကြမယ်ဟေ့စတူဒီယိုတစ်ခုလုံးတိတ်ဆိတ်နေသည်မိပေါင်းချင်းများသည်သူတို့နှစ်ယောက်အပေါ်သို့အချိန်အစားမှန်ကန်စွာထိုးထားကြသည်မမမီသည်အတင့်ကိုအနေရခတ်လောက်အောင်အချိန်လုံးစိုက်ကြည့်နေ၏အတင့်သည်မမမီ၏အကြည့်ကိုတဖြည်းဖြည်းကြောက်လာသည်သူမျိုးလုံးလေး၌အားငယ်မှုအရေးရောများကိုမြင်ရသည့်နေ့တစ်ပြိုင်တည်းကိုကျော်စင်ကလက်ပြအချက်ပေးလိုက်သည်မောင်းပါအတန်ဖန်းဆရာ၏အတန်ကိုကြားရသည်ကင်မရာမန်သည်ခလုတ်ကိုနှိပ်လိုက်သည်Sin 21, Cut 19. မမမီဤမျက်လုံးများသည်ရုတ်တရက်ပြူးကျဲသွားသည်။မမမီဤနှုတ်မှာစကားတခွန်းသည်ကျဲလောင်ဆူးရှစွာထွက်ပေါ်လာသည်။လင်ခိုးမှအတင်ဆက်ခနဲတုံသွားသည်။ထိုအချိန်မှာပင်မမမီဤလက်ဝါးသည်အတင်ပါပေါ်သို့ဖြန်းကနဲအချိန်ပြင်းစွာကျရောက်လာသည်။အတင်ဤမျက်နှာသည်ခြာကနဲလဲထွက်သွားသည်။စွေများသည်ဘာတချမ်းပေါ်သို့ဖယူဖယဲဝဲကြလာသည်အတင့်သည်ဒီဘက်သို့တဖြည်းဖြည်းပြန်လှည့်လာသည်သူ့ပါးပြင်ပေါ်တွင်လက်ဝါးရရဲရဲထင်နေသည်မျက်နှာတဖြည်းဖြည်းမော့လာသည်သူ့မျက်လုံးထဲတွင်မျက်ရည်များပြည့်ရှံလာ၏အလိုလျောက်ကျလာသောမျက်ရည်သူ့အကြည့်သည်ထိတ်လန့်ခြင်းဝမ်းနည်းခြင်းနာကျင်ခြင်းအတနာခံခြင်းတို့ရောထွေးလျက်သူ့နှခမ်းတို့သည်တရွရွလှုပ်နေတော့လေစကားသံထွက်ပေါ်၍မလာခဲ့သူရင်ထဲ၌တကယ်ပင်နနာချက်ချင်းခံစားနေရသည်လင်ခိုးမဆိုသောစကားသံသည်သူ့အုံနောက်ထဲတွင်ပြည့်သိပ်စုဝေ၍နေစေရုပ်ရှင်ရိုက်နေသည်ဟူသောအသည့်ကိုသူမေ့သွားလေပြီကက်ကင်မရာအတန်ဖန်းဆက်ခလုတ်များပိတ်လိုက်သည်မီးတွေပိတ်လိုက်သည်စတူဒီယိုထဲ၌ပြန်၍စူညံလာပြန်သည်ခူးရိုက်ခဲ့သောအခန်းနှင့်ပတ်သက်၍ဝေဖန်မှုများတင်သည်သူ့နေရာတွင်ရှက်မြဲရနေသည်မမမိကိုသူကြည့်နေတော့မျက်ရည်တို့သည်မတိတ်သေးရင်ထဲကဆူဆူနဲ့နဲ့ခံစားနေရစေပင်အိမ်မဆိုးမှရုတ်တရက်လက်နူလာသလိုထင်နေသည်မမမိသည်သူ့လက်မောင်းကိုစုပ်ကန်လိုက်သည်သူဟန်မဆောင်နိုင်တော့ပဲမမမိကိုဖက်၍ငုံပြီးသည်မမမိသည်သူ့ကြောကိုပုတ်တရင်မမမိကိုခွန့်လို့ပါကွယ်မမမိလေဟုတ်ပါတယ်ကျွန်တော်ရိုက်ခိုင်းတာပါပူပြီးတဘာဝကျသွားအောင်မမမိကိုတကယ်ရက်ခံလိုက်တာပါကိုကျော်စင်ကပါဝင်ပြောသည်အတင့်သည်စကားတခုံးမျှပင်ပြန်မပြောနိုင်တလိုက်လိုက်ဝမ်းနေနေတော့တရှက်ရှိုက်မှုနေတော့
မောဟမီသည်အတိတ်၏မေးစစ်ကလေးကိုဆွဲ၍မျက်နာကိုမော့စေသည်ပြီးတော့ပြောသည်အတင့်လေအဲ့ဒါကယ်မီရှော့ပဲသိလားထိုခါကြမှာပင်ပူ၍ငိုချင်လာသည်အတင့်သည်ကားပေါ်တွင်ငြိမ်သက်တိတ်ဆိတ်စွာလိုက်ပါလာသည်ဒေါ်လေးသည်ဘာစကားမျှမပြောဘဲကားအပြင်သို့ငေးကြည့်နေသည်အတင့်၏စိတ်ထဲတွင်နောက်ဆုံးရိုက်ခဲ့သောအခန်းကိုဆွဲလန်းနေစေကာမောသောကောင်လေးကဗမအိမ်ပြန်မလားဟုမေးသည်သူခဏမျှတွေ့ဝေးစဉ်းစားနေသည်ခေါင်းကိုဖြင်းညင်းစွာခါသည်တပြင်းတစ်ချက်ကိုစိတ်မသက်မသာစွာခြာသည်သူပြန်ပြော၏ခြံကိုမောင်းွယ်ကားပေါ်မှရိုက်ခံထားသောနေရာကိုကန်ကြည့်မိသည်ခုထိဆက်ဖြင်းဖြင်းဖြစ်နေတော်မူအဲ့ဒါအကယ်ဒမီရှော့ဟုပြောလိုက်တော့မမမိစကားကိုတတိယတော့အခါကြိတ်၍ပြုံးမိပြန်သည်ရုပ်ရှင်မဂ္ဂဇင်း1980ခုမေလမင်းလူ